ပါမောဆရာတို့ရဲ့နောက်ထပ်ပုံစံလေးတစ်ခုပါဆိုပမောဆရာတို့ကတရားတွေဘာတွေဟောလို့ရှိရင်ဝိပဿနာဉာဏ်မြင်တည်တော်မူတယ်လို့ပြောကြတယ်ဒါမှမဟုတ်တစ်ခုခုမေးတယ်လို့ရှိရင်တိတိကျကျရှင်းရှင်းလင်းလင်းထိရောက်ခါလေကိုယ်လုံးရှင်းပြနိုင်တယ်ဆိုဒီလိုပဲတည့်ရကြတော့မင်းတို့မင်းကြီးကပမောဆရာတို့စွန်းစားနောက်ပင်နေပေါ့ပင်ပြီးတော့ပမောဆရာတို့လည်းစွန်းစားကြွဆိုနေပါလိမ့်ပြီးပုံပုံပုံပြီးပြီ
မေးတော့မလာပါဗျာတပီးတော့မရှင်းတဲ့အချက်ကလေးတခုမင်းညာလျှောက်ထားခွင့်ပြီးတော့ပါဗျာပမောဆရာတော်ကအင်းတကားတော့ရင်းမြစ်ရှင်မင်းကျင်တာကိုသာမေးပါအဲ့နဲ့မင်းတော်မင်းမလာပါဗျာတပီးတော်တို့ရဲ့မြတ်စွာသခင်ဘုရားရှင်တဲ့တော်ထင်ရှားရှိစဉ်တော်မူကတရားနာပရိသတ်ကိုတရားကြီးအေးတိုက်ကြွေးမှုတဲ့အခါမှာအလုံးကိုခြုံပြီးဟောပေးမယ်တရားရတဲ့အခါကျတော့တချို့ကတရုံငုံပစတိလာလောက်ရပြီးတော့ပြင်စတိလာဟောရပြီးတော့တချို့ကျတော့တကတကတချို့ကျတော့လည်းအနာဂံတချို့ကျတော့ယဟန္တာအဆင့်ထိဖြစ်ပါရဲ့လို့ကျမ်းကမှာဆိုတယ်အတော်မှိုင်းဘယ်လိုပါဗျာအဲဟုတ်ပြီတကတော့ဆက်မေးပါဦးမလာပါဗျတရားဟောတဲ့ပုဂ္ဂိုလ်ကလည်းတပါးတယ်တရားကိုကလည်းတခုတယ်ဟောတဲ့နေရာကလည်းတနေရာတယ်တစ်ချိန်တည်းတပြေးနေဟောပဲမဲ့တရားရတဲ့နေရာအဆင့်ရောက်တော့မတူကွဲပြားတာကိုသတိထားမိအမိပါတယ်ဗျာဘာကြောင့်များဒီလိုမညီမမျှမတူကွဲပြားရတာလဲဗျာတပြေးတော့မရှင်းလဲမှာဗျာဆိုပြီးမျက်နှာမင်းကြီးကလျှောက်ဘမောဆရာတော်ကခေါင်းတငိငိနဲ့နှစ်ချက်ဟိုပြုံးနေပြုံးအင်းတကတော့ရင်မြစ်ရှင်မေးလျှောက်တဲ့ပြဿနာကမေးသိမေးထိုက်တဲ့ပြဿနာပါပဲဟောတဲ့ပုဂ္ဂိုလ်ကလည်းတယောက်တည်းနာရတဲ့တရားကလည်းအတူတူတနေရာတည်းတစ်ချိန်တည်းနာကြရပါမယ်တရားရတာရင်မတူဘူးဆိုတော့စိတ်ထဲဘဝင်မကြเสียပဲကဲတကတော့ရင်မြစ်ရှင်နားလေသဘောပေါက်အောင်ဥပမာပုံဆောင်ပြီးဟောရတာပေါ့အသေးစားနားဆင်ပါဒီပုံကိုကြားနာပြီးရင်တကားတော့မေးတဲ့ပြဿနာရှင်းသွားပါလိမ့်မယ်ဟုတ်မေးတော်မူတယ်မင်းတော်မင်းညာကြီးကလည်းဝန္တာအယာနဲ့မလာပါဗျာတပီးတော်နဲ့တကွတရားနာပရိသတ်ကိုပါနားလည်အောင်ရှင်းပြတော်မူပါဗျာဟုယူသေးစွာလျှောက်ထားတောင်းပါဆရာတော်ဗျာအဲ့ဒါနဲ့ဒီလိုတကားမင်းမြတ်ဟိုးရှင်းတော့ကရာဇာတာနီမင်းနေပြီးတော့မှငယ်စဉ်တောင်ကြီးကလေးဘွားလေးကတူနေထိုင်လာတဲ့တငယ်ချင်းနှစ်ယောက်ရှိတယ်လေသူတို့နှစ်ယောက်ဒူသွားလာကြရင်အသက်16နှစ်ရှိတဲ့အခါအသက်မွေးဝမ်းကြောင်းအတွက်ရွာကထွက်ပြီးတက္ကသီလအမိတွင်နဲ့တက္ကသိုလ်ပြည်ကဒေသပါမုခကြီးစီမှာပညာသင်သွားကြဆရာတော်ကြီးကလည်းဆရာကြီးကလည်းအဲ့ဒီတပည့်နှစ်ယောက်ကိုတစ်ချိန်နဲ့တနေရာထဲမှာပဲဘေးရင်ပညာသင်ရိုးအားလုံးကိုအဖက်ကန့်ခတ်လျှောက်အောင်ပညာရှင်ကိုသင်ပေးလိုက်ဒီလိုသင်ကြားလိုက်တာ၄နှစ်ကာလကြာလာတော့ဘေးရင်သင်ရိုးလည်းကုန်တပည့်တငယ်ချင်းနှစ်ယောက်လည်းပညာဆုံးတာကြောင့်မိမိရွာကိုပြန်လို့တဲ့အကြောင်းဆရာကြီးကိုတော်တော်ရင်ခွင့်ပန်ကြတော့အဲ့တော့ဆရာကြီးကအေးလောကကြီးမှာအတတ်ပညာနဲ့စီးပွားရှာတာဟာဗုဒ္ဓအလိုတော်ကြဖြစ်တယ်တကယ်လို့မင်းတို့မှာပညာနဲ့ပတ်သက်လို့မကြည်လည်တာရှိရင်ဆရာကြီးကိုအချိန်မီပြန်ပေးနိုင်ပါတယ်ညမင်းနိုင်ပါတယ်တဲ့ကဲတပည့်တော်တို့လည်းတပည့်တော်လည်းခီးသွားစရာရှိတော့သွားကြပြီတော့လို့မာစကားပြောတယ်အဲ့ဒါငယ်နေပါညနော်ဇာဇာထာနေကိုပြန်လာကြလမ်းခုလောက်ရောက်တော့ရွာတရွာဝင်ပြီးနားကြအဲ့ဒီရွာမှာအိမ်တိမ်ဝင်နားကြတယ်အိမ်ရှင်မင်းမလည်းစေတနာကောင်းကောင်းထမင်းဖြောအဝတ်ပြုပြီးပဋိညာရစကားစမိပြောကြပြောကြတော့အမောင်တို့ဘေရွာကလာကြတယ်လို့မေးဘေမျိုးဘေရွာကပေါ့နော်အော်ရွာဖြေကြတယ်ကျွန်တော်တို့ဟာတက္ကသိုလ်ပြီးဒိဋ္ဌာပမုခကြီးစီကဘေးရင်ပညာရရက်ကိုကျွန်းကျွန်းကျင်ကျင်တက်မြောက်ပြီးမှဌာနေရင်းဖြစ်တဲ့နေပြည်တော်ကိုပြန်လာခြင်းဖြစ်ပါသည်ဟုဖြေကြကြတော့အဲ့တော့မိမသားပြီးပြီးဘေးရင်တက်တယ်ဆိုရင်မေးချင်လာတော့အဲ့ဒီမိန်းကလေးကလည်းသူ့လင်သားတရတကြွေးကိုစီးပွားသွားရှာလာကြပြီးဟုပြီးတော့စားလည်းမရောက်လူလည်းမလားလူဂျုံလည်းမမှားတော့စိုးရင်စိတ်เสียစိုးရင်เสียကောင်းနေတာပေါ့ကြုံတော့မေးမှပဲဆိုပြီးအော်အမောင်တို့
别人比你先离过，寒假来呢？阿妈爷爷领导这样的员工，西瓜多下了，加面拉面，一口气啥乱来么拉，得点来么加，有叫来么巴肉，谁不米呢？白肉、皮肉么拉来说啦，得谁拉？不吃白巴肉，当么的？这家肉面面，不住人说啦，都看对。阿哥下次你也不好了，啊，是啊，罗啊，你都没得要表。哎，那呢，这个图片别人是啊，对车主你要个，找那么高你了嘛？那你不会嘛？他们不会欧尚宝在那里觉得高，超你的，讲话扣你的，最好不要米对话了，对下子嘞。他妈别人是啊，有点那么高逼了，阿妈个，阿妈个也看不哈。台的话个边，人起码对比一度好差来的嘞。而且每晚嘞对生意多了啵，大家不对家务处理，独立下别人是啊，忙人好办嘞。啊，忙人也看不得，台的话个边，当个边什么，加盖路对下边，没有人露宿边，多下班路，看看妈妈对手帮我吧，特别好来的嘞。因些没嘛嘞，人家对比出来的呢，别别的嘞，因你把这过年当比多少家了不？主要别人是要回来带，当各位什么加盖的太阳的对你嘞，因些没嘛也全部让我注意的嘞，因些没嘛别要拿来哈，别人是要你要哈好了，各地慢讲，没有明显嘛，起就是个表了不？比如，把他妈别人是要我。他们家的门内手臂，我也得比俺家娘不手臂。主要别人是要我，我得打突突恰恰满臂的手臂，我也得比俺的谁家不做的。像普通话，别人是要身上，俺呢都哈突突的牛的打，的谁家的的叫呢？别人的苦的，听见没没？都个阿太八路打你八零，你身上很破。那说不定呢，那等于已经有分别在了。等于是，没能干的还得牛在那里，猪猪在那家。啊，再加嘞，月入皮呢，谁家的屋里的那家的，别人的苦嘞，我媳妇等于。他们，你看我太八路，别人不得打嘞，八路，我太低价哦，好难呀嘞。我若再不为么家老了，谁家金发来的单，别没想搞没成来的。那等于现在的博主站的那样子。这个都比米线有个肉价，那么线一样，吃的白肉、白肉比哪家的来没了，不然嘛白人线个便宜，阿龙比标兵，白肉的肉比哪来肉没？俺那线一样搞的年年年，比如该吃的白肉，线一先便宜，拿手来呢，二罗六位的呀，六十五块没？对对，下家拿上米六三元没？没弄你啊！怎么的呀？你瞧，人家那话结果没有啊？刚人家家那的结果有个样没？家那的老几个家没别的嘞？哎，以前嘛，伢子有啊，上卡拉皮多，毛也没有过，那是嫩也有啊嘛。那老婆他妈别人想个，嫩在的系列面，对月的有，对月亲吹逼，我这个咔嚓比有的嘞。年内都过，这个罗移民事业啊，不毛事啊罗啊，都也搞弄吃力，搞吃力不？主要别人是啊，叫头春年搞米，新鲜罗的伢呢，别人还叫罗，巴拉的搞毛杂果票，你送你的面的这些都里个都比了，一路伢了么？没加钱，五比一路，下一是有多少的？下一个，你得怕哪张不让我们输奶奶，把他妈白脸下过，比如先别的，给俺的白了。没弄你要是弄过，你也嘟嘟输张有眼不看表没？你俺得怕哪妈没压了，怕弄没压了嘞？哎你妈，把他妈白脸下，第二位下一手表，下一有个肉比了，秘密，你比了变多嘞嘞。So， 哎你也别别过劲。哎，你带没？得谁来？别人家的苦的，得你来？
င်ကြပါမယ်ညာရီသွားပုံချင်းမတူဘူးတခါတော့ရေမြင့်ရှင်ဆရာတော်ဘုရားကမိတ်တယ်တဲ့အဲ့ဒီခါကျမှမင်းတို့မင်းရဲ့မင်းပြည့်သက်ကြီးတို့ကလည်းရှင်းလင်းသွားပြီးတော့ဝန္တာအာရဖြစ်ကြတယ်တဲ့အဲ့မှာမင်းတို့မင်းဒီယာကြီးကမာလာပါဗျာရှင်းလင်းကြောင်းပါသူပြီးရှောက်ဝင်ခံတော်မူတယ်